မန္တလေးမြို့ကရေပူကျောင်းတိုက်အတွင်းမှာကျောင်းဆောက်လုပ်ဖို့မြေညှိခဲ့ရကနေကျောင်းမြတ်တူးဖော်နေတယ်လို့စွပ်စွဲခံထားရတဲ့အတွက်ကျောင်းမြတ်ဥပဒေပုံမှ51ကာကြီးခါခွေတက်တော်ဥပဒေပုံမှ52ခါခွေအပြင်သာသနာညှိုးနှွမ်းစေမှု295အရာဆရာတော်ဟာပြီးခဲ့တဲ့ဇွန်လ9ရက်နေ့ကလေးကတရားရင်ဆိုင်နေရတာဖြစ်ပါတယ်ဒီကနေ့ဆရာတော်ကိုရုံးထုတ်လာတဲ့အချိန်မှာဆရာတော်ရဲ့တပည့်ဒါယကာဒါယကာမတွေကကထိန်သင်္ကန်းကတ်လူခဲ့ကြပါတယ်မြတ်စွာဘုရားရဲ့ကထိန်အာနိသင်ပေးထားတဲ့အခွင့်အရေးတွေကိုလည်းပဲဘုန်းကြီးတို့ဒီနေ့မှာအင်မတန်မှဆုံးရှုံးပါတယ်ဒါပေမဲ့လို့ဘုန်းကြီးကံကောင်းပါတယ်နိုင်ငံမှာအပြောင်းအလဲဖြစ်သွားတဲ့အတွက်မင်းစုမင်းညစ်တွေရဲ့လက်ထက်မှလွတ်ပြီးလို့ခံစားရပါတယ်နောက်ပြီးတော့တရားဥပဒေမှာလည်းပဲဘုန်းကြီးတို့မျှော်လင့်ပါတယ်တော်ရိုင်းဥပဒေတွေရဲ့ဆိုးကျိုးကနေပြီးတော့ဘုန်းကြီးတို့လွတ်လိမ့်မယ်လို့ယုံကြည်ပါတယ်တော်ရိုင်းဥပဒေဆိုတာကကြီးနိုင်ငယ်ညှင်းဥပဒေတွေဟာတော်ရိုင်းဥပဒေပါပဲနောက်လာမယ့်အစိုးရတက်ဟာဒီမိုကရေစီစံနှုန်းတွေနဲ့သာလှုပ်ဆောင်မယ်ဆိုရင်မတရားဖန်ဆီးခံထားရသူတွေနဲ့တရားရင်ဆိုင်နေရသူတွေအားလုံးပြန်လည်လွတ်မြောက်လာမှာဖြစ်တယ်လို့ဆရာတော်လွတ်မြောက်ရေးအတွက်လိုက်လံဆောင်ရွက်ပေးနေတဲ့88မျိုးဆက်ပွင့်လင်းလူအဖွဲ့အစည်းကဥဆိုထေကပြောပါလေခုចောင်းသူចောင်းသားတွေမတရားဖန်ဆီးထားတဲ့ပုံမှန်တွေလယ်သမားတွေကိုမြေအားတင်ထားတဲ့ကိစ္စတွေအားလုံးဟာဒီတက်မတော်နဲ့ဒီနောင်တက်လာမဲ့အစိုးရရဲ့ပျော်ပြောင်းညင်သာစွာထိဆက်မှုကနေမှထွက်ပေါ်လာနိုင်တဲ့ရလတ်တစ်ခုလို့ကျွန်တော်တို့ဒီလိုပဲမျှော်လင့်တယ်အဲ့တော့ဒီအားလုံးဟာပြည်သူလူထုလိုလားတဲ့အစိုးရတရက်အောက်မှာဒီမိုကရေစီစံနှုန်းတွေနဲ့အညီကျင့်သုံးတဲ့အစိုးရတရက်ဆိုရင်ဒီလူတွေဟာထောင်ထဲကနေအမြန်ဆုံးလွတ်လာမယ်လို့ကျွန်တော်ဒီလိုပဲမျှော်လင့်ပါတယ်လက်ရှိအချိန်မှာတော့မန္တလေးအိုးဘိုတောင်မှာဆရာတော်အပါအဝင်နိုင်ငံရေးတက်ကြွလှုပ်ရှားသူ၈ဦးကတရားရင်ဆိုင်နေရဆဲဖြစ်ပြီးအကျဉ်းချခံနေရသူ6ဦးရှိနေတယ်လို့သိရပါတယ်ခင်ဗျာ